တရားလေးတွေကထိုင်ရမှာဖောင်းပြီးလို့ပေါ်လို့နေနေတာဆိုရင်လားမြည်တက်တာပဲမြည်ကြောင်းတော့ကြည့်ကြမလို့ဒါမြည်ရကောက်ကလေးရာဒီဦးထဲမှာမြည်သွားဆိုလို့ရှိရင်မြည်ကျသွားတာပဲဒီကအဲ့ဒီရာတွေမှာဘူးတွေထဲမှာဆိုရင်ဘူးကိုလောအောင်ပိတ်ထားလို့ရှိရင်မချင်းဘူးနောက်နေ့ဒီတောက်ချင်တယ်ဆိုလို့ရှိရင်ပလင်းလေးတွေကိုထည့်ပြီးတော့အဲ့မြချီပုံနေတဲ့မြုပ်ဆိုင်နောက်နေ့ဒီတောက်လို့မြုပ်တာပလင်းနဲ့ထည့်ပြီးတော့မြချီပုံတွေကိုမြချီပုံတွေကိုမြုပ်ထားရင်နောက်နေ့ဒီတောက်လို့ရဘယ်လိုကူပဲရမလို့ပြင်းမှဆက်တာဘယ်လိုကြရတာရင်ဘယ်လိုမှရရင်လူလုံးတက်သွားနေဟောမိသားစုဝိုင်းရေးအတွက်ကတော့တက်စားရတဲ့စားရတာပဲခုနကဖေးမတော့ပြင်ရဘူးလား